ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရှေဖုံးနာသခင်ရှင်တော်မြတ်ဖရာဤမဟာကရုဏာဂုံကိုအာရုံပြုပြီးတိကျဖွဲ့ဆိုအပ်တော့ဝန္ဒနာပနာမအာတိတာဂါထာကိုရေဆိုးပူဇော်ခြင်းဖြင့်စတင်ကြရအောင် Yogabhagoti hibiya bhamiya galan garondo didogarani Kirangado loka hidaya nato namo maha garuni gada dada Yonato viniya myaswa dadawa I Chanda sipa lula daunda gomong kathapin Nata minya jinshino mya phyadi Kaipa gondi hibi gregava ayedwet tincharubhyen nole Abbe miya yedwet dainda phobhyajinga maswane madho Kalanle adinche tainigava shijado kalapano Loga idaya tada loga I ajusiva loga Adidoga raniyo sade chile inga Midda jima dami dhani dhathasani sanyanyihu Chedita vengadwe asu lomkheyeno murobo Karanto piyapsiyan yidan joko atudo muyadi pshive Kiran lo chimyan lo adha saunayan lo sewaan kuro yi bimanyan lo Kadava vatanan chingpham yaswa yauta mukaya shalivi Mahakaruni gadadada vamya yavanta kedu tana chikhin Mahakaru na shimshita mudo Dadana dada viniyam yaswa tadava yi Chanda sipa lula daunda gombong khatapshin Nata minya tushino mya phya Namo yudhi pyaung pyaung mangu liyo vi Karo yuju shikho jindi Atuva vadu sinzi madhvi pshipa siddhati ဥပုသ်ဆောင်ခြင်းအတိတ်ပဲဘုရားဘာသာမှာဘာသာရေးကိစ္စတစ်ခုဖြစ်တဲ့ဥပုသ်ဆောင်ခြင်းဆိုတာဘာသာရေးကျင့်စဉ်တစ်ခုအနေနဲ့ဘုရားဘာသာဝင်သူတော်ဆင်းနေတိုင်းအားလုံးဥပုသ်နေ့ရောက်လာပြီဆိုရင်ဥပုသ်ဆောင်ရတယ် ဥပုသ်ဆောင်တယ်ဆိုတာဘာလို့ထားလဲလို့အလေးအနက်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တုတ်တန်တွေကနေထုတ်လုပ်ပြီးတော့ဘုရားမြတ်စွာရဲ့မူရင်းရွယ်ချက်ဖြစ်တဲ့ဥပုသ်ဆောင်သုံးခြင်းရဲ့အဓိပ္ပာယ်ကြာကြာနာနာသိထားဖို့လိုအပ်တယ်မိယောဂရာမိဘတွေကဥပုသ်ဆောင်လို့ ไล่ไปสร้างอย่างนี้ပြီးတော့ဥပုသ်ဆောင်တယ်လို့ဒီလိုသိနေကြတော့လည်းပဲဥပုသ်ဆောင်သုံးခြင်းရဲ့ရည်ရွယ်ချက်ဥပုသ်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကစပြီးတော့အလေးနဲ့ထားသိဖို့လိုတယ်။ဘာဖြစ်လို့တော့ဆိုလို့ရှိရင်ဥပုသ်ဆောင်တယ်ဥပုသ်ဆောင်တယ်ဆိုတဲ့နေရာမှာဘုရားဘာသာတွေမကဘူးတခြားဘာသာတွေကလည်းဥပုသ်ဆောင်တယ်ဆိုတာမရှိဘူးလား။ရှိပါရဲ့ဗျာ။ အဲ့တော့သူတို့ဥပုသ်နဲ့ကိုယ်ဥပုသ်နဲ့တချို့ကတော့မသိရင်တူတူပဲလို့ထင်နေတတ်တယ်။
อันนี้ตาราบายมาอุโบสถ์จริงอันนี้ตาราบายกูชี้อ่ะแต่การที่ยังจะรออัตตังตุโดเลยสามตุบุสระอันนี้ตาราบายกว่าช้ามือยังไอ้ชิดอ่ะเด็กชาวบ้านเราเนี่ยมาเลยอุโบสถ์เนี่ยตัวมาเลยตัวยี่เวชเด่นเนี่ยอุโบสถ์ตรงเนี่ยสุราชิบะบ่อุระบ้านเราเนี่ยตัวเราเนี่ยเราอุโบสถ์ตรงบ่สุบีระ ชีเซนลายพี่ว่าไม่สนุกใช่ไหมลาซันเชลาโซเชลาบิลาโกเอลุตลาดมันเดือดเรนสุบีรอุโบสถ์นี่ชี้จ้าเอริตลาดเดือดเรนอุโบสถ์ยอมยามมะกาวุปฏิสากระอุโบสถ์นั้นชี้เลยจูเนอปูสาวน่ะ สวัสดีอุโบสถไม่อยากเห็นแต่ยังก็จูบีเราสาวเนี่ยอุโบสถแต่ยังกูสาวเนี่ยสิจูอุโบสถเนี่ยเด็กว่าสิโนลาซันคนนี้ลาซันเชียลาซันกูเย่ต้องเย่ลาบีนี่มาสโลเชียลาบีเฟย์นี่ลาบีนี่ลาบีจอดเตย์ต้องเย่ทุกทุเวลาบีจอดเชียมาแล้วเป็นต้องเย่ลาบีนี่มาแล้วต้องเย่สิ ตลาดตลาดมาเสนอเราสาวเนี่ยอุโบสถเนาะเอเดนลูกจูอุโบสถเนี่ยเด็กว่าสาวน่ะปฏิสังกระอุโบสถขอรึเปล่าเสียตัวเราเสนอเอเดนลูกอุโบสถสาวเนี่ยสิจ้ะยามันนั่งมาเลยเว้ยสิบันเขี้ยกาลาเรียมาสโลเช่ วัดเรื่องการละต้องละลงลงอุโบสถเนี่ยสำหรับอยู่ในโลกจักรเสียตัวเจนีวัดเรื่องต้องละมาในเส้นเนี่ยตีละสาวดีบีรอุโบสถอย่างเนี่ยปฏิหาริยะเปกะอุโบสถปฏิหาริยะอุโบสถปฏิสากระอุโบสถที่เราอุโบยเดีย ตามมาเย็บยาตามมาเก็บเนี่ยดูเชฟีโรอุโบสถีลาโกสังดีจาร์ถ้าก็ยันเนี่ยพัฒน์ไปเรื่อยเสียสั่งอันนี้ส่วนนอตลาดดีดเรียนสุราอุโบสถ์สังดีสิจาร์อุโบสถ์สั่งนั้นสุราบุรุษเป็นบุคคลีมาอุโบสถ์นั้นมั่วฟูยศพยาเลเดดอคากาลาดงาตอนเดิมพิเศษวิธีการจ้าวมาจีโรลู ตอนเดิมบางปกุริกาเนี่ยอุโบสถอุโบกิสาเนี่ยมีหนุนทับีเรียนได้ส่วนอุโบสถเนี่ยสิจารย์เกิดอะไรขึ้นก็มีอุโบสถสุราบางอุปยอดอะไรลูกอุโบสถเรื่องอะไรลูกมีมาสักสิบสิบมาหกปานิสักอุปโภตัชชาสุราเรื่องอะไรล่ะอุปโภตัชชาสุรา พวกใครเลยดอกอุปาเนวัตถะอุปาสุราจินเซนเตยันเนี่ยพิสูจน์บีรอวัตถะจินต้องนิทานเจนลุติโลได้เลยยาสมัยนี้สิบปีแล้วสาวดีบีรอนี่เลยสุราจินเซนจะคือได้ทำบีรอนี่ทำไปที่อุโบสถเนี่ยเดิมมาที่เอ็งอาศัยป่าเนี่ย เอ็งอาศัยป่าเนี่ยมาป่าเนี่ยเช่นเนี่ยดีกว่าช่างเจ้าแม่มันลงจีอ่อนที่ได้สร้างช่องแม่สุดเลยมุมยัดเด็ดใส่ท่านเนี่ยที่เราสร้างตรงนั้นกูเช่นตีลานเนี่ยเช่นตรงเนื้อท้ายเจนเนี่ยที่เราใช้ไปอย่างนี้เนาะแต่ว่าอุปโภคท่าสุดเลยสกุลงานได้บีรอยามามุกอยู่ไรเดียกขาจารออุปโภค อุโบสถเรื่องสกุลงูมาเอาเยี่ยมเลยสรุปเอกราอุปัสสาวะช่องเงินเนี่ยตากรีนเอากระตับปีรอยเยี่ยอุโบสถแต่อุโบสถเนี่ยอุโบสถอะไรกุจินเตียรีเนี่ยนี่ละกุจินเตียรีกุจินตีลารีอุโบสถสร้างเนี่ยสุดละอะไรกุจินตีลารีเทนเตย์นะ มาจูมาบอกมาเปล่ามาจ่ายเอาเทนเดย์สาวชาวทหารที่เราได้ไปยา
ऐरो नीग रहेगा, मैं नीग हिंग रहेगा, शिपादी लाओ, खायू साउटी लाए जाने, साउटी रे सुरा, टी टाइम लाई ना मैं लो, सिकु ढोंढों छावी रो, तम्मा ठाव, नो, ठीक ने ठी ये मासूरो शे, हरी एंगा शिपादी टाइम, हरी सिकं जे टाइम आ लाई ना मैं लो, कुकुकु सिकं छावी रो, कोनो नलों तो मार छोटी भी रो Sound zee de the wall. A diga avian kayaka ne wazigan naku. Tain they sound shout at the wall. Wabulu dilu loga rono solo. Kayaka mu chulum mu. Wazigan chulum mu solaga. Tama avian ni lailushin. Lula gune chulum beat at tat. Eri lulu gune chulum beat at tatu. Machulo ya arno so bido. Tain tain sao shao mu to ku, si kan cha viro, tain tain sao shao viro, ni ram yu, to lo so to ka. Ugo san to ni ye jiwe je ka do. Lovari yo cha bu, dhodari yo cha bu, mohari yo cha bu. So lo ra ga aguduri yo ne doa viro, kudu beka do pa a. Achen te ya to ku. Dine di ye, achen kata viro, san to niya. Eri sang tong ne ubo ye chuga ne ve, eme dama chi ma re. Ma ma gang han sang tong lu shin, sha sha de chuga eme dama chi ma re. De cha pa da re ma le, turu ni turu han ne ubo su na sao nya. Da ne pa ta vi ro, po yi ro, ubo lu, so lai ta ne, du du ve lu, di lu ro ma o me ne. Era bora bana wen turo sen ne ha. Adebe shi shi ubo sao me zen, pero sao amale. Adebe shi do ubo sao ni. Yaso biaga. Vida ta jao ma yi tene jaro jao la viro ubo sao ne. Ubo sao ne ne vida ka yaso biaga mire. Digene ba lout han le lu bi ro shin bya de di ni u bou ni mu di bi ro u bou saung ma le chang la le kha ma shao u bou ni mu u bou saung ma le lu so lo yeso bya ga u bou tong myo shi de chang shin bya ai ni niya ma atin taran jin kwe bya cha na twa bi so ga u tadi tha bu no u bou saung so bi me lu Name Avian Ugo Song Nelu, so we met. And Nitara Bang Quacha Duan Lucian, a Jew Pichin Hale Quacha Duan. Daja Wolu Mangan let Lilan David Shishi Ugo Song Napo, O Yiji. Yamalu Muri Gorava da Weniha Ugo Ne Ugo Song Yare, Ugo Song Nesuna, Lurane Jaure, Song and Song Yap. तो तो उबो सोने ये नितारा देवे शिशि तीबो मदामा ये जी बारे बाबी लोगों उबो सोना बताए लोग आटा खुलू पिये पियो ने ऐरो म्यासो ब्यागा विदा कावो उबो तोम्यो चंशिं ब्यारे नंबर टे उबो का नुआचांदा ये सेठाने नाइशिं बीरो ब्योयारे उबो सांग बीडे ऐरा घंटा खूब ऐरा वो पाली लो कौ पाल लकु पौधा कौ पाल लका उपौधा कौ पाल लका सुरा नुआजाऊं दा उपौधा सुरा उबो नुआजाऊं दा उबो सुरा नुआजाऊं दा रे साउने उबो गु ब्योरा महोबु नुआजाऊं दा ये सही ने सही ठाने नाइशन बीरो ब्योरा रे उबो म्योरु ठीरो सोलोरे ऐरा उबो तेरे हा उबो सामी सोलोशन मंगने सिद्धाशिवो चंदोने कहाँ निसने जाना वो एमे डामा ये जीरे सोला ठिंशा उबो सामने लो सोबीरो मंगने युए जड़े मैं भी वो देवे मैं शिवो सोलोशन तो उबो सामने जो हा याजुआ याम महोपुर ताजा वो विदा कागो व्यस्त व्यास शिंप्यारे नम्बर टे उबोगा नुआजाऊं दाये सेठाने नाइशन बीरो साउं
နိုင်ရှင်ရမယ်ဥပုံမျိုးတဲ့ဥပုံဆောင်ခြင်းမျိုးကတခုတဲ့နောက်တစ်ခုကနိဂန္ဓုပောဒ္ဓတာလို့ခေါ်တယ်နိဂန္ဓဆိုတာဘုရားလက်ထက်တော်ခါကာလတုန်းကဘာသာရေးတစ်ခုပေါ့ဒီကနေ့အိန္ဒိယခေတ်မှာဂျိန်ဘာသာဝင်လို့ခေါ်တယ်ဂျိန်ဘာသာလို့ခေါ်တယ်ဘုရားမြတ်စွာဘုရားလက်ထက်တော်ကတော့ဂျိန်လို့မခေါ်ဘူးနိဂန္ဓလို့ခေါ်တယ် အဲ့ဒီနိဂန္ဓယဟန်တွေကလမ်းညွှန်မှုပြုပြီးတော့စောင့်တဲ့နိဂန္ဓတွေရဲ့တရားဓမ္မတွေစောင့်တဲ့ဥပုပ်မျိုးတဲ့အဲ့ဒီဥပုပ်ကိုမြတ်စွာဘုရားထည့်ပြီးတော့ဟောတာလို့ရှိတယ်ဒါနဲ့တတိထားစရာဒီကနေ့ခေတ်မှာလည်းပဲအခြားဘာသာတွေမှာလည်းဥပုပ်ဥပုပ်တွေရှိနေကြတယ်နောက်တစ်ခုကအရိယုပောဒ္ဓတာမြင့်မြတ်တဲ့ပုဂ္ဂိုလ်တွေစောင့်သုံးတဲ့ဥပုပ်တဲ့ ဟောဒီဥပုက္ကဋ္ဌအဓိပ္ပာယ်ရှိတဲ့ဥပုဖြစ်ရမယ်အဲ့တော့ဘာသာရေးလုပ်ငန်းတစ်ခုဟာစနစ်တကျနိလမ္မမံကံကံလုပ်တတ်မှအကျိုးရှိတယ်ဘယ်အရာပဲဖြစ်ဖြစ်ဒါကမံကံနဲ့နိလန်းနဲ့ကြိုးစားအထုတ်မှအရာရာမှာအောင်မြင်တယ်အကျိုးရှိတယ်ဆိုတာလား သုံးဖို့လို့ရှိရင်ရိမှန်းချက်အတိုင်းဖြစ်ချင်မှာဖြစ်အေကောင်းပြီနွားကျုံသားစိတ်ထားနဲ့နှိုင်းရှင်ပြီးတော့ပြောရတဲ့ဥပုသ်ဆောင်နည်းဆိုတာဘယ်လိုဟာတော့ဘုရားဘာသာဝင်မဲ့ဖြစ်ဖြစ်ဘာဘာသာဝင်မဲ့ဖြစ်ဖြစ်အထူးအဖြစ်ဘုရားဘာသာဝင်နေတရင်နေအခါကာလမှာရှစ်ပါးတိလဆောက်တည်ပြီးတော့ ကြောင်းကံဖရာသွားပြီးတော့ဥပုသ်ဆောင်ရတယ်အဲ့ဒါလို့ဥပုသ်ဆောင်တဲ့အခါမှာမဆောင်နိုင်ခဲ့တဲ့ကဘာတွေလောက်တာတချို့ဥပုသ်တွေရဲ့စိတ်ထားကိုပြောပြမဆောင်နိုင်ကဘာလောက်တော့ဆိုဥပုသ်ဆောင်နေဆိုရင်နေ၁၂နာရီရနေပြီးတော့နောက်တည့်ရက်မနေ့အာယုမတက်ခင်မစားရဘူးဆိုတဲ့အသည့်ကလေးဝင်းမနေဘူးလားဝိကာလဘောဇနာ မစားရဘူးဆိုတာနေသိနေတော့ဘာကြောက်တုံဆိုရင်ထမင်းစာမှာကြောက်တယ်အဲ့တော့ထမင်းစာမှာကြောက်တဲ့အခါကျတော့ဥပုသ်ဆောင်သွားမယ်ဆိုလို့ရှိရင်ဖွဲဖွဲရာရာတွေချက်ပြုတ်ကောင်းလို့ရာရာတွေချက်ပြုတ်ပြီးတော့ထမင်းမစားအောင်ဆိုပြီးတော့ပို့ပြီးတော့စားဖို့ကြွတင်ပြီးတော့ပြင်ဆင်တယ်မလုပ်ဘူးလားအဲ့ဒါပြင်ဆင် အဲ့ဒါလို့ကြိုတင်ပြင်ဆင်ပြီးကောင်းလို့ရရာတွေစားနောက်တည့်ရက်အတွက်တွေးသေးတယ်ဒီနေ့တော့ကြက်သားဟင်းနဲ့စားတယ်နောက်ရက်ကျတော့ဝက်သားဟင်းနဲ့စားမယ်ဟိုနောက်တည့်ရက်ကျတော့ဘာဟင်းချက်မယ်လဲဆိုပြီးတော့အစားအသောက်ကိုစိတ်ကူးပြီးတော့စောင့်တဲ့ဥပုပ်မျိုးတွေလည်းရှိတာပဲဒါအေးမြတ်စွာဘုရားက ဒီကနေ့ဘာဟင်းနဲ့စားတယ်နှစ်ပြင်ကဘာဟင်းစားမယ်တပည့်ကဘာဟင်းစားမယ်အစားအသောက်တွေကိုစီမံပြီးစိတ်ကူးပြီးတော့စောင့်တဲ့ဥပုပ်မျိုးတွေတဲ့အဲ့ဒီဥပုပ်မျိုးတွေကအကျိုးသိပ်ပြီးတော့မရှိဘူးတဲ့နွားကြောင်သားတွေစိတ်သဘောထားနဲ့သွားတူးနေတယ်အစားအသောက်ပေါ်မျောလင့်ပြီးတော့စားစရာတောက်စရာတွေမျောတွေးပြီးတော့စောင့်နေတဲ့ဥပုပ်ဟာ ဘာဥပုတ်တုံဘာဘာကိုမျောတွေးတာတုံးဆိုလို့ရှိရင်စားစရာတောက်စရာမျောတွေးခြင်းဒီအဘိဇ္ဇာအဘိဇ္ဇာဆိုတာစားစရာအာယုံပေါ်မှာရှင်းရှုတွေးနေတဲ့လောဘစိတ်တွေဖြစ်နေတယ်ဒါပြောနော်ဒီနေ့ဒီဟင်းစားပြီးတော့ဥပုသ်ဆောင်နေနောက်ရဲကြတော့ဟိုဟင်းစားမယ်ဟိုအစားစားစားမယ်နဲ့အစားစားတွေပေါ်မှာစိတ်အများကြီးရောက်ပြီးတော့စောင့်နေဥပုတ်တဲ့ ဥပမာမဲ့နွားကြောင်းသားတွေဟာနွားကိုကြောင်းပြီးတော့တနေ့ကုန်တဲ့အခါနွားတွေပေါင်းပြီးတော့ခြံထဲနွားပိုင်ရှင်ကိုပြန်အပ်ပြန်အပ်ပြီးတော့သူတို့ဘာတွေစိတ်ကူးတော့ဆိုရင်ဒီကနေ့ဒီနွားအုပ်ကိုဒီစကြက်မှာကျွေးပြီးတော့ဒီနေရာမှာရေတိုက်တယ်လက်ဖြင့်ကကြတော့သူစကြက်ပြောင်းရမယ် ဒီစကြက်မဟုတ်တော့ဘူးနောက်ထပ်စကြက်တနေရာပြောင်းပြီးတော့ဘယ်နေရာမှာရေတိုက်မယ်ဆိုတဲ့စီမံချက်တွေမချကြဘူးလားအေးနွားကြောင်းသားတွေဟာဒီကနေ့ဒီနေရာမှာနွားကြောင်းတယ်နောက်ပြန်ကဟိုနေရာမှာကြောင်းမယ်ဆိုတဲ့စိတ်ကူးနဲ့
นี่ดลุเวอุบุตเตหาเนเวดิกะนี้ดีเห็นเนี่ยซาเนี่ยเนี่ยเพียงอาจารย์โหเห็นเฉ่เวโหอซาซาซาเมซอพี่รอซาเยตอดดาวลงบั้นพี่รอซาเยตอดดาวดาตรีตอพี่รอส่งเนี่ยอุบุญโยหาหนอจองตาสิทธิ์ตบอดาเนี่ยตูณีดิอะตระจองยัสวะพยากะเอ้อน่ะกู ก็ปาละกุโพธะธาเนี่ยนัวจองตาเนี่ยสิทธิ์เนี่ยနှိုင်းရှင်ပြီးတော့ပြောရမယ်ဥပုသ္စောင်းမြေမျိုးလို့ခေါ်တယ်အဲ့ဒီဥပုသ္စောင်းမြေမျိုးဟာလောဘနဲ့အချိန်များများကုန်တာမဟုတ်လောဘစိတ်တွေထိနေတာမဟုတ်ဒီအတွက်ကြောင့်မြတ်စွာဘုရားကနမဟာဖလောတဲ့အကျိုးများများမရှိဘူးတဲ့နမဟာနိတံတော့မြတ်စွာဘုရားအနိတ္တိရမှာမဟုတ်ဘူးလို့ဒီလိုပြောတယ် เออมะมั่นกรรมุบ่เอริสิทธิ์ธรรมမျိုးเนี่ยอุบ่ไม่ส่งได้บ่นอกตะคู่นิกันดาฤทธิ์สร้างน่ะเนาะถ้าอ่อโพธะบาตาเนี่ยไม่ใส่บ่นิกันดาဆိုတော့ปกโกฤทธิ์ก็อุบ่นี่มาဆိုရင်ตรุตะการะกมะฤทธิ์กูပြောတယ်တဲ့บ่าပြောတော့ဆိုสอดติไข่เนี่ยตรุอยู่ไข่เนี่ยตีละก็บ่าร้องဆိုလို့ချင်း เอออาชิยัญญะนามยุสนาเตยาเยหุบกะตัตตวะริมะตัพพุโลอธิฐานไล่ตองเบกกันเลยเวยุสนาเตยาเยหุบกะตัตตวะริมะตัพพุอนอกเบกกันเลยยุสนาเตยาเยหุบกะตัตตวะริมะตัพพุยอกเบกกันเลยเวหุยุสนาเตยาเยหุบกะตัตตวะริมะตัพพุยุสนาเตยาซอเตยุสนาเตยาเมชิ่มัยสะนะมัยชิเนยุสนาเตยาซออะลองเวดันบ่ล่ะ ไอ้တော့ဒီအတွင်းကတတ္တဝါတွေကိုတော့တတ်မယ်ဆိုရင်အထိပ္ပယ်ရတယ်ဟုတ်ကဲ့သူဥပုက္ခဆောင်းပုံဆောင်နေကနယ်မြေနဲ့ကန့်တတ်ပြီးတော့ဆောင်းတာသူကယူဇနာတရားအပြင်ဘက်ကတက်ရှိတတ္တဝါတွေကိုမဆောင်ဘူးပါဏာတိပါဒထိမ့်သိမ်းဆောင်းဆောင်ပဲအရှိဘက်ကယူဇနာတရားဟိုဘက်တောင်ဘက်ကယူဇနာတရားဟိုဘက်အနောက်ဘက်ကယူဇနာတရားဟိုဘက် မြောက်ဘက်ကယူဇနာတရားရဲ့ဟိုဘက်မှာရှိတဲ့တတ္တဝါတွေကိုမတတ်ပါဘူးလို့ဟောပါဏာတိပါဏာဝေရမဏိသူတို့အပေါ်မှာတပ်ဖြတ်ညှင်းဆဲမှုမလုပ်ပါဘူးရှောင်ကျင်မမယ်လို့ဆိုတဲ့ဥပုဘ်အဲ့ဒီဥပုဘ်ကတော့တော်တော်လူပါးွားတဲ့ဥပုဘ်ပဲเนาะဘာလို့လဲဆိုလို့ရှိရင်တတ္တဝါတတ်ခြင်းဟိုဝေကြီးထီအောင်ဘယ်သူကသွားတတ်နေမလို့ เออตรึนน่ะก็แล่นๆมีดาฤทธิ์ตัดลงยาเลยสรุปได้ไปกันยาดีพี่รออุบ่งนี่มาบาสู่ค้ายนี่ตรงนู้นสรุปได้คาจ้ะงาหาบดุเนี่ยมาไม่ปัดแต่ผู้บดุหามาไม่หอบผู้ตะชาหลูหาแลงาเนี่ยไม่ใส่ผู้งางาเนี่ยหางาเนี่ยสวยเปียวไม่หอบผู้ลูกนกกันนี่สู่พี่รอสอดดียาเด้อุบ่งสอดดียา นาหังกวัสสนิกัตตสิกฤษณะตัตตมิปาลีหลุจานัสสะมัมมะกวัสสนิกฤษณะตัตถิอธิเบยก็ว่างาหาปะทุเยมะเจ้าจะใส่ยะแม่หลูမျိုးไม่หอบผู้ตะชาหลูเตียวหาแลงาเยเจ้าจะใส่ยะแม่หลูမျိုးไม่หอบผู้งาอะမျိုးแลไม่หอบผู้บ่ามาไม่ตอบผู้สุเลยดิอธิฐานแจกโกสู่อะเด้ အဲ့ဒီဥပုသ္စောင်းနေနေမှာဒါနိဂန္ဓာတွေစောင်းနေအဲ့တော့သူတို့စောင်းနေဟာနှစ်ချက်ရှိတယ်ယူဇနာတရားရဲ့ဟိုဘက်ကတတ္တဝါတွေကိုမတတ်ဘူးလို့ဆိုတော့တချို့တတ္တဝါတွေကိုတော့တတ်ခွင့်ရှိတယ်ဆိုတော့တနာရမဲ့တတ္တဝါကရှိတယ်မတနာရမဲ့တတ္တဝါရှိတယ်ဟောတတ်လို့ရတဲ့တတ္တဝါရှိတယ်တတ်လို့မရဘူးဆိုတဲ့တတ္တဝါရှိတယ်ဆို တချို့တတ္တဝါတွေပေါ်မှာမေတ္တာကရုဏာထားပြီးတချို့တတ္တဝါတွေပေါ်မှာမေတ္တာကရုဏာမထားရမရောက်ပြီဘူးလားရောက်သည့်အတွက်ကြောင့်သူတို့ဟာတတ္တဝါအချို့ပေါ်မှာမေတ္တာကရုဏာထားတယ်တတ္တဝါအချို့ပေါ်မှာမေတ္တာကရုဏာမထားဘူးလို့ဆိုကြတဲ့ကမမြတ်မတတဲ့မေတ္တာစိတ်နဲ့စောင့်နေကုသိုလ်ဖြစ်နေပြန်တယ်မမြတ်မတတဲ့စိတ်ဓာတ်နဲ့စောင့်နေဖြစ်နေလို့ရသော်ပြားအကျိုးမရှိဘူးတဲ့အဲ့ဒီလိုစောင့်နေလို့
ngaha bedu ye sunyuma mahobu
ငါဟာဘယ်သူမှအကြောင်းကြားဆိုင်ရမယ်ပုဂ္ဂိုလ်မဟုတ်ဘူးလို့ဆိုခိုင်းတယ်။တခြားလူတယောက်ကလည်းငါနဲ့ဘာမှမသက်ဆိုင်ဘူး၊ငါရဲ့ဆွေမျိုးမဟုတ်ဘူး။ပစ္စည်းဥစ္စာတွေလည်းငါဟာမဟုတ်ဘူးလို့ကြေညာခိုင်းတယ်။အဲ့ဒီလိုကြေညာပြီးနောက်တည့်ရကြတယ်။သူမိသားစုတွေအားလုံးကလည်းပဲငါသည်ဘယ်သူနဲ့မှမပတ်သက်ဘူးလို့ပဇက်ကသာဆိုတာသူ့အမေကအမေပဲအဖေကအဖေပဲ။ တာသမီးကတာသမီးပဲမဖြစ်ဘူးလား။မိဘတွေကလည်းပဲဒါငါတို့သားပဲဒီလိုပဲမသိဘူးလား။အဲ့ဒါကိုအတင်းလိန်ခိုင်းရရောက်တယ်တဲ့မြတ်စွာဘုရား။မူတာဝါဒကရှောင်ရမယ်အစာမူတာဝါဒဆိုခိုင်းတာနဲ့တူးနေတယ်တဲ့။ငါဟာဘယ်သူနဲ့မှမပတ်သက်ဘူးဘယ်သူရဲ့ဆွေမျိုးမှမဟုတ်ဘူး။ဆိုတာက လိန်နာခြင်းတစ်မျိုးဖြစ်နေတယ်တဲ့မူတာဝါဒကိုဆိုခိုင်းရရောက်တယ်။နောက်တည့်ရဲ့ဥပုပ်ကထွက်တဲ့အခါကျတော့အိမ်မှာသူရှိတဲ့ပစ္စည်းတွေခုနကတုန်းကတော့ဂျင်ညာထားတယ်။ငါနဲ့ဆိုင်တဲ့ပစ္စည်းမရှိဘူးလို့ငါဟာမဟုတ်ဘူးလို့ဂျင်ညာထားပြီမဲ့လို့မပြောမပြုတ်နဲ့အဲ့ဒီဂျင်ညာထားတဲ့ပစ္စည်းတွေကိုသူကယူသုံးတယ်ဒါသူပစ္စည်းကိုအရမှာဟုတ်ကဲ့လား။ အဲ့ဒါလို့ယူသုံးတယ်ဆိုလို့ရှိရင်ဘာဖြစ်တော့အရိဏဒါနမဖြစ်ဘူးလား။သူဂျင်ညာထားတာငါမဟုတ်ဘူးလို့သူကဂျင်ညာထားတာ။အဲ့တော့ဂျင်ညာထားတဲ့ပစ္စည်းကိုသူကနောက်တည့်ရမှာဘယ်သူမှမပြောဘဲနဲ့ယူပြီးတော့သုံးလို့ရှိရင်အရိဏဒါနဖြစ်တယ်တဲ့။ဟော။လိန်နာမှုမူတာဝါဒလည်းဖြစ်တယ်။မပေးတဲ့ပစ္စည်းကိုသုံးတာဖြစ်တော့ကြောင့်အရိဏဒါနလည်းဖြစ်တယ်။ ဒါတွေကရှောင်ကျင်ရမယ်အစားဒီအတိုင်းကျွလုံမိရတာဖြစ်နေသည့်အတွက်ကြောင့်နိခန္ဓာတွေစောင့်တဲ့ဥပုဘ္ဟာရည်စရာလက်ကောင်းတဲ့အကျိုးလည်းမရှိဘူးလို့မြတ်စွာဘုရားကဒီလိုဟောတယ်နော်အဲ့တော့လောကမှာဘာသာတရားတွေကဒီလိုပဲဥပုဘ္ဟာအမျိုးမျိုးစောင့်ကြအမျိုးမျိုးစောင့်ကြ ဥပုနေတမ္မတပုံညာလည်းတူနဲ့တူမတူဥပုဆောင်တာချင်းလည်းမတူဘုရားမြတ်စွာရဲ့အရိယဥပောတ္ထလို့ခေါ်တဲ့သူတော်စင်လေးဆောင်သုံးတဲ့ဥပုကတော့အဲ့ဒါမျိုးမဟုတ်ဘူးတဲ့ဘယ်လိုဟာတော့ဆိုရင်ညစ်နွမ်းနေတဲ့စိတ်ကိုဖြူစင်အောင်ကြိုးစားမှုပဲဥပုဆောင်ရင်ညစ်နွမ်းနေတဲ့စိတ်တွေကိုဖြူစင်အောင်ကြိုးစားပေးဖို့လိုအပ်တယ် ဖြူစင်အောင်ကြိုးစားအဲ့တော့အရိယဥပောတ္ထဆိုတဲ့နေရာမှာစိတ်ကိုဖြူစင်အောင်လုပ်ရစိတ်ကိုဖြူစင်အောင်လုပ်ရရှစ်ပါးသီလစောင့်တည်လိုက်တယ်ပါဏာတိပါတာဝေရမဏိသိက္ခာပဒံသမာဓိယရှစ်ပါးသီလစောင့်တည်အဲ့ဒီမှာဥပုသင်ကဘယ်လိုနှလုံးသွင်းရမလဲလို့ဆိုလို့ရှိရင် ပါဏာတိပါတာဝေရမဏိသိက္ခာပဒံသမာဓိယသူ့အသက်ကိုတတ်ချင်းမှရှောင်ကျင်ပါတယ်ဆိုတဲ့နေရာမှာသူနှလုံးသွင်းရမှာကဘာလို့ဆိုရင်အေလောကမှာရှိတဲ့သူတော်စင်တွေယဟန္တာပုဂ္ဂိုလ်တွေဆိုတာသူတစ်ပါးအသက်ကိုတတ်ချင်းမှလုံးဝရှောင်ကြတယ်ရှောင်ယုံနေမကဘူးတတ်တော်တွေကိုရိုက်ပုတ်ညင်းစဲချောင်းဖြစ်တဲ့ ထုတ်ထားစားတဲ့လက်နဲ့တောင်မထားဘူးပါဏာတိပါဒအမှုကိုရှက်ကြတယ်တတ္တဝါတွေပုံမှန်နဲ့တနာတယ်ကရုဏာထားတယ်မေတ္တာထားတယ်ဟောယဟန္တာပုဂ္ဂိုလ်ရဲ့စိတ်ထားအဲ့လိုရှိတယ်နော်ဥပုသေတယောက်ကလည်းပါဏာတိပါဒဝေရမဏိသိက္ခာပဒံသမာရိယမိလို့စောင့်တည်လိုက်လို့ရှိရင်ယဟန္တာရဲ့ပုဂ္ဂိုလ်ရဲ့စိတ်ထားမျိုးထားတာပဲဒါတူတူပဲ ญาณน่ะปกติถ้าได้สิทธิ์ธรรมမျိုးဒီကနေ့ငါထားရပြီလို့သူစိတ်ထဲမှာจินတ်မှုဝန်တာမှုจินุမှုတွေဖြစ်တယ်အဲ့ဒါလို့ဖြစ်အောင်နှလုံးသွင်းရမယ်လို့ပြောတယ်เนาะဒါဘယ်တော့အဓိပ္ပာယ်ရှိတော့သူတော်စင်တွေဟာသူများတဲ့ကိုမတတ်ဘူးဒီကနေ့ငါသူတော်စင်တွေလှုပ်တဲ့အတိုင်းငါလိုက်ပြီးတော့ကျင့်သုံးမယ်သူများတဲ့ကိုမတတ်ဘူးဟောဒီလိုတစ်ခုစီတစ်ခုစီ အဋ္ဌိနာဒါနာဝေရမဏိသိက္ခာပဒံသမာဓိယာမိသူတော်ဘာမပေးတဲ့ပစ္စည်းကို
ไปเสียไม่ไปได้ปิสิโกนี่မျိုးမျိုးเนี่ยย้ายอยู่ชิ้นสรังงาไม่รู้ผู้ช่างเจนเนี่ยเอ้ดอกกามาชื่อเลยยันดาลุขอได้ตรอเซนปกกฎุปกกฎุเนี่ยได้หาเลยเวตุนเนี่ยปิสิโกเบร้อมมาอยู่เลยไม่ใช่จ้ะโอ้เด้เอริปกกฎุเนี่ยอัจฉิเตียะโหดีกะนี้งาไล่ดาพี่แล้วจินตงยะเลยโหใส่แท้มาอาตะเตยอผิดจินนูล่ะเลยวันตาล่ะ ตัวเราก็เยอะเจ็งก็ดูอยู่พี่เราเจ็งตรงนี้เลยสุดที่เจ็งอย่างตัวเราก็ไม่ใช่ด่าสุดเราโกโก้เรนเลยว่าที่เจ็งทาวระไม่เจ็งไหนเราไม่เว้ยที่กันนี่ที่เจ็งเลยอะไรสุดยันดาเยอะเจ็งเนี่ยเส้นมีหัวดูดูเจียมีลูกสุดวันตาเสียมกังวลเลยเอริลูกเสียดมีหัวเนี่ยดูพี่เราอุบัติสัมเอง ทุกทีเว้ยอาบจำมาสรียาเวรามณีเตขาบรันตมาดียาเนี่ยยานาปกุริฮะมันยัดต้องมีทงเจนสุรากุยาเดปันชองเจนยาเดทุยานาปกุริชองเจนนั่นลุงอาเกลเว้ยดีกันนี่ดีเยี่ยมมาชองเจนไรยาเบรีโอ้สิเทมาวันตาเลยสิเนี่ยยานาปกุริโอ้ดูไล่บีโอเจนตรงเนี่ย ตะคู่เจนตะคู่เจนได้ขาบงเลยมุตาวาระวิรมณีได้ขาบรันตมารียามิยานาปกุริฮาเบร้อมมาเล่นโยนิบิชิบุมุตาวาระก็ช่างเจนยาเลยที่กันนี่งานเลยเป็นมุตาวาระก็ช่างเจนยาเบบียานาปกุริโกตุยูบิโรเจนตัวยาเลยสิเทมาอายะวันตามเชียสิเทมาจินู ทวดูเวตุรามีเรียมิซาปมาราธานาวิรมณีเตขาบรันตมารียามิสุบิโรสาวดีเลยยานาชิมยามยาดีเบรมมามุยเสวาตงเจรามิโอมิชิบูเดงานเลเวดีกันนี่ยานาปกุริจินเนจินมิโอไลนาบิโรจินตงยาเบบีโลสิเทมาวันตาจินูโอยานาเรศอเมตามิมยาเดปกุริเอจินมิโอไลบิโรจินยาเรศ เดเรเส้นดามาโมเป็นเขากันกูจินเดียอาพี่กูมีเดียบีโรเอริโดสั่งตัวมาเมื่อที่อุโบสถเนี่ยครับแล้วเด็กเขาวิการลาโบสถ์นาเวรามณีเตขาบรันตมารียามิสุไลเด็กเขาโอ้ยันดาเส้นยามยาหานั่นเนี่ยเดชินดาพงมีตรงส่วนของมูจาร์เลยมลเวเรเชยมาเลยมาพงมีบุญญาเนื้อสารเลยมาเชิงพงมีบุญญาสารเลยมาพงมีบุ นั่นเป็นเดชินาพมีโรมูจาร์เลยงานเลเวทีกันนี่ยันอาบุกุริเอเจงกูไล่บีโรเจนต้องยาเลยสิเทมาวันตาเอร์บุรุษบัตรก็ยันนี่มีสาวุลุสุระแต่แต่งักขันนามหัวหูเนาะแต่แต่งักขันนามหัวหูแต่แกตุโรเซนบุกุริฮะยันสาวุชองยาเลยบางทีลุยันสาวุชองนั่นเลยลุสุโลชิเดี๋ยวเพียงกัน ญาติสาวเจ้าอาภิญลูกเรามาสาวว่าลาเรขามาไอเช่นไทยไม่มูรีปูบีเรามาไม่เอาละไม่เอาเลยแต่โมชีเรียญาติขามาไปลิลี่เนี่ยไอพวกไปจูซาเรามาบ่ไอตุรสินตุรมยามยาญาติขาติดแต่โมชีเรียนอยู่ซะจ้ะถ้าจะโมลุไอไอเนี่ยเนี่ยอ่อนเลย ญาติสาวมาสาบเนี่ยมันนั่นเนี่ยสาบเนี่ยสาเร่แล้วเด็กคือว่าญาติสาวสาเมญาติสาวสาเมญาติสาวสาเมสโลชินวิอาวิสาเรียมันเลิกเอาละเชียร์เมย์พี่วิอาเมย์ทำไมไม่พี่อาเมย์เชียร์เมย์สุดเลยวิอาวิสาเอ้ยมันเชื่อเบาสายตัวเมย์สุดเลยตัวยาดีร่าเมย์เขากันสาบีวิสุรานเนี่ยไปเลี้ยตัววิลี่ ไปเลี้ยด้วยไอ้พวกเวสินดาร์มาเว้ยแต่โมชีบีโรติสิงยิ่งแต่เด็กยาจันเลี้ยวเชิงพิมพ์ไปชีเร่เด็กกามกงอายุสิบดีล้อบารีเนี่ยอ๋อเอลัยจามีตุโรเซนตุโรมยันเด็กอะไรลุ่มเอาฟูตุโรพิโอระนัดดาวะตุปิดงฮอดีรัตตินักขัดดามาดีนี่ ยาข้ามาสุราเก้าเหงื่อหมอจีไลลุชินเอ็มดามาจินดูเสียเก้าเนี่ยเก้าเหงื่อมาล่ารุนักขัดดุ
เจตายาฤทธิ์ไม่ได้หูล่ะนี่คําว่าจิไม่สรุษิญณีจีก็ล้วยหลุตะชาไม่เห็นหรอกญาติมาจ้ะเนาะอนนลับไปเนี่ยนักขัตติหูนาก็วนๆเล่ๆดีนาก็วนๆเล่ๆเนี่ยอนนลเนี่ยญาติอคาหูลูกฤาไอ้ปี่รอเผ็ดจ่อปลายจ้ะเลยเมถ่าไล่จ้ะญาติเนี่ยอหละหูลูกฤาไม่ได้จ้ะหูเด้เนาะอะเหมยสุว่าลูกฤาไม่ได้จ้ะ ดาจังโมลุตรอเซนตรอญัตติกะนัตตาวะตุปิโตโหติรัตติณคัตตามาลินิญะโสราเด้นักขัปปันนี่เนี่ยสันติเจอลนละเนี่ยญะอคาโสราไอ้พ่อมโหผู้เด้ปฏิสัคคิตุเมเวตาญะโสราก็เยกุกุกูทิ้งๆซ้อมๆพี่รออกุโตเตียรี่เก้นอองกิเลสตาเตียรี่ก็ล้มหยอดอง จูซาผู้ก้าวเนี่ยเฉิ่มขึ้นไปแล้วบาเปิ้ลเลอรงสรุปญาสรุปญาติอุรุวะแลเอชันเนี่ยณีโลไม่ปูเอี้ยเรณีคามาโลลูซันณีงัตตันณีสุญญันณีราไม่ရှိหูญาคาสรุปตึกไส้เตหอกล่ะตึกไส้ใหญ่ตัดพี่รอเอชันพี่ตําโพชื่อเดเฉิ่มนี้ตะคู่ไอ้พี่รอဖြတ်จ่อเป็ดไล่ตาอะสาซ้าถ่าลูก ဒါကြောင့်မို့လို့ညကိုမစားရဘူးဆိုတော့ဝိကာရဘောဇနာဆိုတံဘိုးရှိတဲ့ညရဲ့တံဘိုးရှိအောင်နေနိုင်အောင်လို့ရှိပဲတဲ့ကိစ္စတစ်ခုပဲเนาะအေးဒါကြောင့်မို့လို့ဩယဟန္တာပုဂ္ဂိုလ်ရဲ့ညအခါမှာသုံးဆောင်ခြင်းမရှိကြဘူးမွန်လွဲတဲ့အချိန်မှာသုံးဆောင်ခြင်းမရှိကြဘူးမလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်ရဲ့အကျင့်တိုင်းလိုက်နာခြင်းသောအဘိဓိဆိုထဲမှာဝန္တာချီလူပြီးစောင့် นิสสาဆိုတာကိုကိုယ်တိုင်ကတယ်သူများကိုကပြတယ်သူများကတာကိုကြည့်တယ်ဒါတွေကစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တသက်ပျော်ဖို့ပဲမဟုတ်လားကိုယ်ကကပြတာလည်းပဲကိုယ်ကတာကိုသူများတွေသဘောကျစေခြင်းနဲ့သူများကတာကိုကြည့်ပြီးတော့လဲကိုယ်ကသဘောကျခြင်းနဲ့ဟောဘာတွေဖြစ်တာတော့လောဘတွေပဲဖြစ်တာ เนาะกีตาဆိုလို့ရှင်ねကိုယ်ကတာတာရရနဲ့အတန်လေးနဲ့တခြင်းဆိုပြတယ်သို့မဟုတ်သူများဆိုထားတဲ့တခြင်းကိုနားထောင်တယ်ဒါလည်းပဲအာယုံရတာကိုခံစားတဲ့လောဘတွေပဲဖြစ်တာပဲเนาะဝါဒိတကိုယ်တိုင်တီးတယ်ဒုရိယတွေကိုယ်တိုင်တီးတယ်သို့မဟုတ်သူများတီးတာကိုနားထောင် นิสสากีตาวาริตาวิตุกะทัตตนาเตยธรรมရဲ့စัจจင်ပဲသာသနာတော်ရဲ့စัจจင်ပဲသာသနာတော်ရဲ့စัจจင်ပဲဆိုတာဘာလို့ဆိုရင်မြတ်စွာဘုရားကအကုသိုလ်ဆိုတာမဖြစ်စေနဲ့ကုသိုလ်ကိုဖြစ်အောင်လုပ်ဆိုတော့အကုသိုလ်မဖြစ်စေနဲ့ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့မစัจจင်ဘူးလားတချို့ကပွဲကြိုက်တဲ့လူကပြောသေးတယ် တချို့ကပွဲကြိုက်တဲ့လူကပြောသေးတယ်ကြည့်တိုင်ဘာဝနာမကြည့်တတ်ကတဏှာဆိုပြီးတော့နေသူတို့ဘာဝနာဖြစ်အောင်ကြည့်တယ်လို့ဒီလိုချမ်းခံပြီးတော့ပြောတဲ့လူကရှိသေးတယ်เนาะသို့တော့ကြည့်တယ်ဆိုရင်ဘယ်လိုစိတ်ဖြစ်တယ်ဆိုတာကိုယ့်အကိုအသိဆုံးပဲအဲ့ဒါတွေကိုမကြည့်ဘူးတဲ့လူရဲ့စိတ်ကိုတွေးဝေမိန်မောစေတတ်တဲ့အရာတွေကိုကြည့်ရှုခြင်းနားထောင်ခြင်း ဒါတွေကနေရှောင်ကျင်လိုက်တယ်ဆိုတော့ဩယဟန္တာပုဂ္ဂိုလ်ကြီးရှောင်ကျင်တဲ့အတိုင်ငါလည်းပဲဒီကနေ့တန်ဖိုးရှိတဲ့အချိန်ကိုတန်ဖိုးရှိရှိကောင်းတဲ့အရာတွေနဲ့အချိန်ကုန်ဖို့ကြိုးစားရတယ်လို့စိတ်ထဲမှာဟောတယ်လို့တွေးတော်ဆင်ခြင်ရမယ်နောက်တစ်ခုကမာလာခန္ဓာဝိလိပနဓာရဏမန္တနဝိဘူတနထာတာကြည့်ပန်းပန်နေဆိုတာ ကိုကိုကိုအလှဆက်တာသို့မဟုတ်သူများမြင်လို့ရှင်လေကိုကိုတတ်မဲ့အောင်လုပ်တာကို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 လည်းတတ်မဲ့စီတယ်သူတစ်ပါးကိုလည်းကိုပကိုကိုလည်းတတ်မဲ့အောင်လုပ်တယ်သူတစ်ပါးကိုလည်းတတ်မဲ့စီတယ်နန္တာရီလိမ့်ကြံလိုက်သည့်အတွက်ကြောင့်ကိုကိုကိုကလည်းအနံ့ပေါ်မှာကြိုက်တယ်သူများကအနံ့ရရင်လည်းပဲလောဘဖြစ်စီတယ် မိကတ်တို့ပေါင်တာတို့လိမ့်တဲ့အခါမှာလည်းကိုကိုကိုတာယာပြီးတော့လောဘဖြစ်စေတယ်သူတစ်ပါးကမြင်ရင်လည်းလောဘဖြစ်စေတယ်ဆိုတော့
जी दारी ले अगुदु फिसे रे यारे जी बे मोरा नामान ने से मां मैं शाउनाई बे मेलु उगो साउने ने मां दारी वो फैशा अब जलाई दे सुरे दे बे ने माला गाना उइले बना धारणा मंडना उइबुदना ठाना वीरमनी सुपीरो ओ यहाँ ना बोगोरिया यादें पे मिमी को लाओ बाओ डांसा सेना मलवु दुरवारी डमे अमलवु बोगमान डाइंगो गोगु तन्ना जम्यांगले निरावेशीले डमे लोटा मियो मलवु लूसोरा तन्ना जम्यानो नियारा को ये मोचो बीरो तन्ना जम्यान नियामे तन्ना जम्यान निरादे पुद्वावी सोलोशी डमे अमलोटा में ဟုတ်ကဲ့တန်တန်ပြန်ပြန်နေယုံအနံ့တဲ့ပြောင်းယုံလောက်တာဒါတော့လုတ်တဲ့နေကိစ္စတစ်ခုပဲဘာဖြစ်လို့တော့ဆိုလို့ရှိရင်လူရဲ့ခန္ဓာကိုယ်ကမတင့်တယ်ယွန်းစပွဲဖြစ်တဲ့အရာဖြစ်တယ်အဲ့ဒီမတင့်မတဲ့ယွန်းစပွဲဖြစ်တဲ့အရာကိုပြောင်းယုံမြရေမိုးချိုးတယ်တလုံးလုံးတန်တန်ပြန်ပြန်နေတယ်ဒါကယိုးရလောက်တာအဲ့ဒီတန်ပြန်မှုတွေပို့ပြီးတော့လှအောင်ပြင်လာတော့ကြတော့ဟော ဟောလောဘပါလာဘီပေါ့လောဘပါလာဘီသဝိရာဂလို့ခေါ်တဲ့အရေးပေါ်မှာတတ်မဲ့တဲ့စိတ်တွေအစင်းသဏ္ဍာန်ပေါ်မှာတတ်မဲ့တဲ့စိတ်တွေအလှပြင်းတဲ့ပေါ်မှာတတ်မဲ့တဲ့စိတ်တွေအဲ့ဒီစိတ်တွေနဲ့လောဘဖြစ်တော့လောဘတွေတိုးပွားပြီးတော့မလာဘူးလားမလာပါဘူးမိမိကိုယ်တိုင်လဲလောဘတွေတိုးပွားလာတယ်သူတို့ဘာကိုလဲပဲလောဘတွေတိုးပွားစေတယ်ဆိုတော့ ကုသိုလ်တွေတိုးရလားအကုသိုလ်တွေတိုးရလားအကုသိုလ်တိုးတဲ့အလုပ်ဆိုလို့ရှင်မကောင်းတဲ့အလုပ်လို့ဒီလိုတတ်မှာရတယ်။ဒါကြောင့်ဥပုသ်ဆောင်တဲ့နေ့မှာအဲ့ဒီလိုမဖြစ်ရအောင်လို့ထိသိမ်းဆောင်ရှောက်တယ်။ယဟန္တာပုဂ္ဂိုလ်တွေဟာအခုကဲ့သို့ကိုယ့်ကိုယ်အလှပြင်းခြင်းဆိုတာမျိုးတွေကိုလုပ်တော်မူကြဘူး။ငါလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်တွေလိုလိုက်နာကျင့်သုံးရပေပြီလို့စိတ်ထ
ขันธ์จิเจเรเนียจิดิบขันธ์จิเจเรเนียอุสสะเตยนะဆိုတာณတောင်းတော်တဲ့မြင့်ပြီးတော့ကိန်းခန်းကြီးတဲ့နေရာကြီးတွေအမြင့်ကြီးတွေမှာအိဋ္ဌာမျိုးမဟာတယနာဆိုအဝတန်ထူးခြားတဲ့နေရာကြီးတွေမှာအိဋ္ဌာမျိုးဒါကစိန်ခံပြီးတော့အိတ်တဲ့အိယာတွေကိုကြီးညွှန်းပြီးတော့ပြောတာเนาะ စင်ခံပြီးတော့အိတ်တဲ့အိယာတွေမှာမအိတ်ဘူးတဲ့အဲ့ဒါမျိုးကိုမသုံးမဲနဲ့မြင်သောနေရာမြတ်သောနေရာလို့ဆိုတော့ကိန်းခန်းကြီးတဲ့ဟာတွေမလုပ်ဘဲနဲ့ တိတိချာချာဟိုခန်းခန်းနာနာဆိုဖာကြီးတွေနဲ့အလှပြင်ပြီးတော့အိကြတာရှိသေးတာပေါ့အဲ့ဒါလို့အလှပြင်ပြီးတော့ခန်းခန်းနာနာကြီးအမတန်မြင့်ပြီးတော့တကယ်မင်းဆိုရာစာတွေတတိတချေတချေတကြွယ်တွေတုံးတဲ့အတုံးမျိုးတွေနဲ့တုံးပြီးတော့ကိန်းခန်းကြီးတဲ့နေရာမျိုးမနေပါဘူးရိုးရိုးလေးပဲနေပါမယ်လို့ဟောဥစ္စာတရားနာမာတဲ့နာ ရဟန္တာပုဂ္ဂိုလ်တွေဟာဒီတိုင်းကျင့်သုံးရတယ်ကြည်လေမြတ်စွာဘုရားသခင်ကိုရောမြတ်မင်းသားဘဝတုန်းကအဲ့ဒီလိုကိန်းခန်းရှိတဲ့အမတန်မြင့်တဲ့နေရာတွေမြတ်တဲ့နေရာတွေကောင်းတဲ့နေရာတွေမှာနေလာပြီပဲလို့တောထွက်ပြီးတော့တရားကျင့်တဲ့အခါကျတော့တိပ္ပံအောက်ဒီတိုင်းထိုင်တာမဟုတ်လားအိစရာရှိလေတိပ္ပံအောက်မှာပဲဒီတိုင်းပဲလေဖျားဖြစ်တော်မူတဲ့အခါတောင်မှကြီးပါလားတုတ်တိယဆိုတဲ့ ပုံနာကလှူလိုက်တဲ့မျက်ရှိဆုပ်ကိုဖြန့်ခင်းပြီးတော့ထိုင်တာလေမျက်ခင်းလေးပေါ်ထိုင်လို့မျက်ခင်းလေးဆိုအလွန်အေးတာအဲ့ဒီမျက်ခင်းလေးပေါ်တွေ့ရသည်ကဆုံးလာကြီးဆိုတော့မျက်ခင်းလေးပေါ်ထိုင်လိုက်ရရင်မျက်စိမ့်စိမ့်လေးပေါ်မှာအမတန်အေးအဲ့ဒီပုံမှာတင်းမြင်ခွေးထိုင်ပြီးတော့မျက်စွာဘုရားရဲ့အလောင်းတော်ဟာတရားဓမ္မရှုရင်ကဖြစ်သူရောက်သူရောက်သွားတာလေအဲ့တော့ကိန်းခန်းကြီးတဲ့နေ
and eight time you are Yana Boguri,
จิตตรงเนี่ยญาณမျိုးဖြစ်တယ်ဒါကြောင့်ငါလည်းပဲဒီကနေ့အရဟံဘုဂ္ဂိုလ်ကြီးจิตตรงတယ်လို့လိုက်တာจิตตรงရပြီလို့စိတ်ထဲမှာဝမ်းသာခြင်းမျိုးမှုဖြစ်ရမယ်လို့ဒီလိုဆိုတာเนาะအဲ့ဒါလို့ရှင်းပါသေးလားဟိုတခုစီတခုစီစောင့်တည်ပြီးတော့จิตตรงခြင်းစိတ်ထဲကဒီအတွေးလေးတွေเนี่ยမှန်ကန်တဲ့အမြင်ကလေးတွေเนี่ยစောင့်သုံးတဲ့ဥပုဘာအလွန်အကျိုးကျေးဇူးများတဲ့ဥပုဘာလို့ဒီလိုပြော နောက်အဓိကအပြင်ဥပုသ်ဆောင်နေတဲ့ပုဂ္ဂိုလ်တယောက်ဟာစိတ်ရဲ့အညစ်အကြေးတွေမဖြစ်အောင်ဥပုသ်ဆောင်တာကတော့ကြည့်အဓိကကစိတ်အညစ်အကြေးတွေမဖြစ်အောင်လှုပ်တာဆိုပေမဲ့ကာယကံမှုနဲ့ဝစီကံမှုမကျွလွန်အောင်ထိန်းသိမ်းထားတာအဲ့ဒီအဓိကအပြင်စိတ်ကိုမထိန်းသေးဘူးအဲ့ဒါကြောင့်မလို့စိတ်ကိုထိန်းနိုင်အောင်ဥပုသ်ဆောင်တဲ့ပုဂ္ဂိုလ်ကဘာအာယုန်နဲ့နေရမလဲ ဘာအာယုန်နဲ့နေရမလဲဆိုရင်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကနံပါတ်1ဗျံမှုပောဒထမြင့်မြတ်တဲ့ပုဂ္ဂိုလ်နဲ့နေနိုင်အောင်ကြိုးစားတယ်မြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုတာဘုသူ့ပြောတာလို့ဆိုဖះဥပုသ်ဆောင်တဲ့